mingla ba shin dpp yom myin tan cha ye ne kin 12 nai chi naw song ya tadin ni go tin set pe ba raw ma shin mela 18 ya ne nya 8 nai won chin ga mandalay tai mogou myo ma pauk kwe mu phit pwa khe bi pauk kwe mu jaw mogou myo chan khat ye party yong ga nya saw chi man dan ya ya khe bi phlet chi de cha out de u chi chi man khe de lo data khan rui si ga ti ya ba de ပောက်ကွယ်မှုဟာကြန့်ခိုင်ရေယုံနဲ့မိုးလုံလေလုံအားကစားကွင်းအနီးမှာပောက်ကွယ်ခဲ့ပြီးအကြံဖက်စစ်အုပ်စုကရန်တမ်းပစ်ခတ်မှုကြောင့်ထွက်ကြည့်တဲ့ကြောင်အုပ်ကိုကြည်တိမှန်ခဲ့ပြီးတင်ဦးလေးစစ်စေယုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။ကြောင်အုပ်ဟာစီဗီအမ်ကနန်းစီဗီအမ်ပြုလုပ်ထားသူဖြစ်ပြီးရင်ဘတ်ကိုကြည်တိမှန်ခဲ့ကပောက်ကွယ်မှုကြောင့်အုပ်တို့တိုင်းနဲ့မိုးကုတ်ဟေ
KNU ပြည်အမျိုးသားစည်းရုံးဒုပလယာခိုင်ဝင်ရေးမြို့နယ်ပညာရေးဌာနကစာတင်ကြပေးမဲ့ဆရာဆရာမတွေရဲ့လုံခြုံရေးကိုတာဝန်ယူမဆောင်ရွက်ပေးနိုင်တဲ့အတွက်မလိုလားအပ်တဲ့ပြဿနာမဖြစ်ပေါ်လာစေဖို့ကြောက်ခွင့်လက်ခွင့်လုံးဝမပြုနိုင်ကြောင်းမေလ17ရက်နေ့ကသဘောထားထုတ်ပြန်ထားပါတယ်။ပညာရေးရန်တရားလည်ပတ်စေဖို့နီလန်ပေါင်းစုံနဲ့တည်သူလူထုသဘောထားမှာပါပဲ။ဖြစ်အားပေးချိန်ချောက်ပြီးမတရားသောနီးန
मंडले म्यो चन्या ताजी म्यो ने म्यो ते ते या क्वे लन छाउ से ते या तो लन ने ते या ले लन जा मा मनी न्या सत नाय क्वे का मीला मु फिप पवा खे बारे एरी मीला मु फिप पवा रे निया को लेवल 1 ये औसु ठ्वक ख्वा नै तक खे या न्या सत नाय 45 मिनट मा मी लोवा नै तक नाय खे बारे मी लाउ नि चै तन तन ल्वी ले जा या रे लो यक क्वे नि थाई दु दु उ का ब्यो बारे शिन ဒီကနေ့မနက်စောပိုင်းကမိုးတက်လေပြင်းတိုက်ခတ်မှုကြောင့်မန္တလေးပြည်ဥလွင်ကားလမ်းတစ်လျှောက်တစ်ကိုင်းကျိုးကျလာပြီးတစ်ပင်တွေလဲကျလာပြီးဖြစ်ခဲ့ပါတယ်။တစ်ပင်တစ်ကိုင်းလဲကျနေပြီမဲ့ရှောင်းကွေးသွားလာလို့ရတာကြောင့်ယင်ကျော်ပိတ်ဆို့မှုတော့မဖြစ်ခဲ့ပါဘူး။လက်ရှိအနီးဝန်းကျင်နေထိုင်သူတွေကလမ်းပေါ်လဲကျနေတဲ့တစ်ပင်တစ်ကိုင်းတွေဖယ်ရှားရှင်းလင်းပေးနေတယ်လို့သိရပါတယ်
डेटा लाई मोली वादा देने को एनयूजी असोया ये लुदाचिन साना ठाठाई ने बे अंडर साया सीमन खंगवे वंजी ठाना लुमु क्वे साने नागा दसे पीदुरे ठान ठोप्या बे दवा मे लो चिन्या ठा बारे मौतों यादी वियाओ जो मा छिटे ट्वे पीदु म्या मोली वादा देने वे छेमी तिशी बोलो अला भी छिटे लो सो बारे ညိုသားညညရေဆိုရအန်ယူဂျီလက်အောက်ရှိလူသားချင်းစာနာထောက်ထားရေးနဲ့ဘီအန်ဒရယ်ဆိုင်ယာစီမံခန့်ခွဲရေးဝန်ကြီးဌာနကမိုးလေဝသပညာရှင်တွေနဲ့ဆက်သွယ်ပြီးဒေတာလိုက်တပတ်စာမိုးလေဝသတရင်တွေနဲ့မိုးလေဝသအတွက်လိုအပ်တဲ့ထူးထင်းတွေကိုအချိန်မီထုတ်ပြန်ပေးမှာဖြစ်တယ်လို့လည်းကြေညာထားပါတယ်ရှင် စကိုင်းတိုင်းကလေးမြို့နယ်ကစီဒီအမ်ကျူးလုံနေတဲ့ဆရာဆရာမနဲ့ပညာရေးဝန်ထမ်း659ဦးမေလ17ရက်နေ့ကစစ်ကောင်စီကတာဝန်ကနေရက်ဆိုင်လိုက်ပါတယ်ဆရာဆရာမ659ဦးဟာခွင့်စည်းကမ်းဖောက်ပြက်ပြီးတာဝန်ကနေပြက်ကွက်တယ်ဆိုပြီးနိုင်ငံဝန်ထမ်းဤဥပဒေ136ဤဥပဒေခွဲကားကြီးဤဥပဒေတရားခုနှစ်ဆယ်အရစစ်ကောင်စီလက်အောက်ခံကလေးခရိုင်ပညာရေးမှုကတာဝန်ကနေထုတ်ပေးခဲ့ပါတယ်ရှင် ညမျိုးချေဆိုင်ဒီဗီဗီသတင်းတောက်ကိုအောင်ကျော်ဟာမေလ27ရက်နေ့ရုံကျိမှာအပြစ်သက်ဆောက်လက်ချက်တင်သွင်းရမယ်လို့သူရဲ့ဇနီးကပြောပါတယ်ဒီသတင်းကိုထပ်အောင်ပေးပို့ထားပါတယ်ရှင်ညမျိုးချေဆိုင်ဒီဗီဗီသတင်းတောက်ကိုအောင်ကျော်ကိုအကြံဖတ်စစ်ကောင်စီကမလာတရနေ့မှာဖမ်းဆီးခဲ့ပြီးပုံမှန်9/9ကနေ့တရားစွဲဆိုခဲ့တာပါမေလ17ရက်နေ့မှာကိုအောင်ကျော်ကိုစစ်ကောင်စီတရားရုံးကရုံးထုတ်ခ
တောင်းဆိုခဲ့ပါတယ်။
မေလ26ရက်နေ့ရုံကြီးမှာတော့ကိုအောင်ကျော်ဟာအပိသက်လျှောက်လဲချက်တင်သွင်းရမှာဖြစ်ပြီးနောက်ထပ်ရုံကြီးတွေမှာစီရင်ချက်ချတော့မှာဖြစ်ပါတယ်အခုလာမယ့်26ရက်နေ့ရုံချင်းကြရင်သူ့ဖွဲ့ချန်ကနေပြီးတော့အပိသက်လျှောက်လဲချက်ရှောက်ရမယ့်အချိန်လို့ပြောတယ်အခုတရားသူကြီးကိုဗာပြောလဲဆိုတော့အခုအမိတ်ချမယ်ဆိုရင်ပေါ့နော်သူကရာဇဝတ်မှုကိုကျူးလွန်တာနဲ့ရာဇဝတ်သားတယောက်မဟုတ်တဲ့အတွက်ပြီးတော့နောက်တစ်ခုကသူကသတင်းမီဒီယာတမားတယောက်ဖြစ်တော့သတင်းမီဒီယာဥပဒေနဲ့အညီအမိတ်ချပေးနိုင်ဖို့ကိုတော့ရှင်တရားသူကြီးကိုသူတောင်းဆိုထားတယ်အခုကိုအောင်ကျော်ဟာမြင်းမြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဆန္ဒပြပြည်သူတွေကိုအကြမ်းဖက်ပြီးတဲ့နောက်တိုက်ရိုက်သတင်းတင်ဆက်ခဲ့တာကြောင့်စစ်ကောင်စီကအညှိုးထားဖမ်းဆီးခဲ့တာပါသတင်းတင်ဆက်တာဟာရာဇဝတ်မှုကျူးလွန်တာမဟုတ်တဲ့အတွက်တရားစွဲမယ်ဆိုရင်တော့သတင်းမီဒီယာဥပဒေနဲ့ပဲတရားစွဲတင်တယ်လို့ကိုအောင်ကျော်ရဲ့စနီးကပြောပါတယ်ကိုအောင်ကျော်ကိုအမိတ်ချမယ်ဆိုရင်လည်းဒီသတင်းမီဒီယာသမားတယောက်ဖြစ်တဲ့အတွက်မီဒီယာဥပဒေပေါ်ချေခံပြီးတော့မီဒီယာကောင်စီအမှန်တိုင်းပြရမယ်ဆိုရင်တော့မီဒီယာကောင်စီဖက်ချာနေပြီးတော့ပဲအမိတ်ချတင်တယ်ဒီစွဲဆိုတဲ့အားတွေကောင်းလုံးလည်းပေါ့နော်အခုကအဲ့လိုမဟုတ်ပဲနဲ့ငါကကြီးအနေနဲ့ကိုအောင်ကျော်ကိုဖမ်းဆီးပြီးတော့မှအမိတ်ချတယ်ဆိုတော့လုံးဝတရားမျှတမှုမရှိဘူးလို့တော့မြင်တယ်ကိုအောင်ကျော်ရဲ့အမှုကိုမြင်းမျိုးကရှေ့နေတွေမလိုက်ရအောင်စစ်ကောင်စီဘက်ကဖိအားပေးခဲ့တဲ့အတွက်ကောင်ကျော်ကိုရိုင်းတရားခွင်မှာမီဒီယာဥပဒေကိုကင်ပြီးခြေပနေရတာဖြစ်ပါတယ်။တရားသူကြီးကတော့95ကကြီးနဲ့တရားစွဲဆိုတာဖြစ်တဲ့အတွက်95ကကြီးပေါ်မူတည်ပြီးတော့ပဲဆုံးဖြတ်မယ်လို့မေလ17ရက်နေ့ရုံးချိန်မှာပြောဆိုထားပါတယ်။ကျွန်တော်ထပ်အောင်ပါ။မော်လမြိုင်လူငယ်တွေဟာမေလ19ရက်နေ့မနေ့ပိုင်းမှာတည်သူကကွယ်ရေးတပ်ဖွဲ့အားကြိုဆိုကြောင်းဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဒီကနေ့ဆန္ဒဖော်ထုတ်ခဲ့တဲ့လူငယ်တွေကတော့ကျပ်ဖက်စစ်အုပ်စုကိုပြည်သူကာကွယ်ရေးတပ်ဖွဲ့နဲ့အတူမြေပေါ်ရေအောက်နေရာစုံမကြံတော်လှန်သွားမယ်လို့ဆိုကြပါတယ်။မော်လမြိုင်လူငယ်တွေဟာအာဏာသိမ်းကျပ်ဖက်စစ်ကောင်စီကိုလက်မခံကြောင်းတပိတ်မျိုးစုံပြုလုပ်ပြီးနေ့စဉ်ရက်ဆက်တော်လှန်နေတာဖြစ်ပါတယ်ရှင်။ကျပ်ဖက်စစ်ကောင်စီရဲ့ပွဲမှာတွားရောက်ဖျော်ဖြေခဲ့တဲ့မြို့မဒုတိယတင်းရဲ့လောက်ရက်ဟာမန္တလေးမြို့လူထုကိုစော်ကားတာပဲလို့မြို့ကန်တွေကပြောပါတယ်။ဒီသတင်းကိုညီငယ်ပေးပို့ထားပါတယ်ရှင်။မန္တလေးမြို့38လမ်း89လမ်းနဲ့88လမ်းကြားကရန်နာဘုံခမ်းမဖွင့်ပွဲကိုမေလ19ရက်နေ့ကပြုလုပ်ခဲ့ပြီးဒီခမ်းနားကိုအာနာသိန်းအကျန်းဖက်ခေါင်းဆောင်ဗိုလ်ချုပ်ဦးကြီးမေအောင်လံတက်ရောက်ခဲ့ပါတယ်။အဲ့ဒီပွဲမှာသမိုင်းဆင်လာကြီးမားတဲ့မန္တလေးမြို့ကမြို့မဒုရီယာအသင်းကတွားရောက်ဖျော်ဖြေခဲ့လို့မြို့ကန်တွေကဒေါသထွက်ခဲ့ရတယ်လို့ဆိုကြပါတယ်။မြို့မဒုရီယာအသင်းရဲ့လှုပ်ရက်ဟာမြို့လူထုကိုစော်ကားတာအမှုပညာရှင်တွေကိုစော်ကားသလိုဖြစ်တာကြောင့်စင်ကောင်းဘူးလို့မြို့ကန်တွေကပြောကြပါတယ်မြို့မဆိုတာမန်လေးလေးကခွင့်မရဘူးမြို့မရဲ့မန်လေးရာမန်လေးမြို့လူတွေကဒီမထားဒီခေတ်သက်ဒီမြို့လူတွေကနေပြီးတော့ဒါအပေးချင်းရောက်ခဲ့တာတကယ်လဲဒီမြို့မတော်လည်ရေးတွေလုပ်တဲ့အခါမှာဟောခုဒီကြည့်နေတဲ့ဖြစ်နေတဲ့အားလုံးမှာတကယ်သူတို့ကလက်ထိလက်မောင်းတက်ပြီးတော့တကယ်ဓာတ်ပြည့်ဓာတ်ပြည့်မှာတက်တက်ပြီးတော့တကင်းနေဒေသတည်ပုံပြီးတော့သူခဲတဲ့အဖွဲ့ပဲ။ဒါအခုလိုလုပ်နေဆိုတာမျိုးကိုစော်ကားလိုက်တာပဲ။မျိုးမဆိုတာတော့ကျွန်တော်တို့မန္တလေးနဲ့လည်းခွဲလို့မရဘူးဟုတ်လား။ဒုတိယကမ္ဘာစစ်ကလေးကတခုခုဒုက္ခရောက်ပြီးဆိုရင်ဒီမျိုးမကပဲအားပေးလာခဲ့တာ။တကြံနေမှာလည်းမျိုးမနဲ့မန္တလေးတကြံဆိုတော့ခွဲလို့မှမရတာဟုတ်တယ်မလား။အဲ့လိုပေါ့။အဲ့လိုအချိန်လေးမျိုးမဒီမျိုးမဒီလိုမျိုးစစ်ကောင်စီရဲ့ဒီဖိတ်တာကိုလက်ခံလိုက်တယ်။စစ်ကောင်စီဖြော်ရီပွဲကိုတက်ပြီးတော့အာချော်ပြေတယ်ဆိုတော့မျိုးကံတရားနေနဲ့စိတ်မကောင်းဘူးပေါ့မျိုးမဟာခေတ်ဆက်ဆက်ကပြည်သူတွေနဲ့အတူရက်တည်ပြီးအမှုပညာနဲ့အလုပ်ကျွေးပြုခဲ့တဲ့မန္တလေးမျိုးကတက်တော်ရှိဒီဝိုင်းဖြစ်ပါတယ်မျိုးမအတင်းရဲ့တမိုင်းကြောင်းနဲ့ဂုံတိတ်ခါကိုအလေးမထားပဲကိုကျိုးအတွက်ဦးစားပေးလို့လို့ဒီလိုကိစ္စဖြစ်တာလို့မျိုးမအတင်းသားဟောင်းတူကပြောပါတယ်တင်းကြီးပေါ်ပေါ့ဂုံတိတ်ခါနဲ့တမိုင်းကြောင်းကိုလေဓမ္မတိတ်ချက်ကအလေးမထားတာပေါ့ခုလက်ရှိကြီးစီရီယာမျိုးကိုဆောင်တဲ့အတင်းကြီးရဲ့တံမိုးကိုနားမလည်ပဲနဲ့ကိုကျိုးအတွက်ကိုရဲ့နေရာအတွက်ဦးစားပေးလို့ဒီကိစ္စဖြစ်ပေါ်သွားတာပါမြို့မပျော်ရန်တူရီယာအတင်းကို1925ခုနှစ်မှာဆရာအလင်းကကျော်စွာမြို့မငင်းကဦးဆောင်တည်ထောင်ခဲ့တာပါ1928ခုနှစ်မှာတော့မန္တလေးဆိုင်းတန်းရက်ကဥတော်လုံးကိုအမှုပြုပြီးဦးကျော်ငင်းမြို့မငင်းဦးချင်းငွေဦးတန့်စင်ဥယင်ကလေးတို့ကဓာတန်ဥတ္တနေထိုင်တဲ့ဓာတန်ဝင်အတွင်းမှာတင်းကိုစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်ကျွန်တော်ညီငယ်ပါခင်ဗျာဒီကနေ့မနေ့မှာတော့စကိုင်းတိုင်းကလေးမြို့မှာယဟန်ပန်ကပြည်သူတွေပူပေါင်းပြီးဆရာနာရှင်စန့်ကျင်ရေးချစ်တဲ့ဆန္ဒပြခဲ့ကြပါတယ်
ရဲ့ချောင်းမြို့နယ်တင်ကျွန်းရွာမှာလဲဒီကနေ့မနေ့ပိုင်းကဆက်အာနာရှင်စံကြည်ရေးတပိတ်စစ်ကြောင်းခြေတက်ဆန္ဒပြခဲ့ကြပါသေးတယ်ရှင် အလားတူပခုတ်ကူခရိုင်ကမ္မမြို့မှာဒီကနေ့မနက်စောပိုင်းကဆက်အာနာရှင်ပြုတ်ကျရေးခြေတက်ဆန္ဒပြခဲ့ကြပါတယ်ဒီကနေ့မနက်မှာပဲမန္တလေးမြို့မှာမဟာမိတ်တပ်ပေါင်းစုတပိတ်စစ်ကြောင်းဆက်အာနာရှင်လူမရှိကြောင်းဆန္ဒပြခဲ့ကြပါတယ်ရှင် တဝဲပေမသပိတ်စစ်ကြောင်းကိုအကျန်းဖက်စစ်တပ်ကကားနဲ့တိုက်ဖြိုခွဲပြီးတည်သူ6ဦးအဖမ်းခံလိုက်ရတဲ့ထဲကအသက်မပြည့်သေးတဲ့ကြောင်းသားနှစ်ယောက်ဘီလာဆက်ရှင်အနေမှာပြန်လွတ်လာပါတယ်အသက်မပြည့်သေးလို့ခံဝင်တဲ့ပြန်လွတ်လာတာဖြစ်ပြီးဆွဲဆိုထားတဲ့အမှုတွေကိုတော့ဆက်လက်ရင်ဆိုင်သွားရအောင်မယ်လို့သိရပါတယ်တဝဲထက်တန်ကြောင်းကတက္ကသိုလ်ဝန်ထမ်းကြောင်းသား16နှစ်အရွယ်မောင်အားကဟင်း
ပြောင်းလဲတဲ့အတွက်ယာစတတ်ကြီးပုံမှန်95ကကြီး95ကငယ်ပုံမှန်145လို့နဲ့တရားစွဲဆိုခံထားရတာပါ မေလာစက်ခုနှစ်နေ့မနေ့ပိုင်းကတဝဲပင်မတပိတ်စစ်ကြောင်းဖြိုခွဲခံရပြီးအပန်းခရရသူ6ယောက်စလုံးဟာပုံမှန်3ခုစီနဲ့တရားဆွဲဆိုခံထားရတာဖြစ်ပါတယ်တစ်ဆက်တည်းမှာပဲမြောင်းပလဲရက်ွက်နေအိတ်အတွင်ဝင်ရောက်ဖမ်းဆီးခံခဲ့ရတဲ့ကိုမျိုးမင်းချက်နဲ့မအီအီတို့ဇနီးမောင်နှံကတော့တပိတ်စစ်ကြောင်းနဲ့သက်ဆိုင်ခြင်းမရှိတဲ့အတွက်ပြန်လည်လွတ်မြောက်လာပြီလို့သိရပါတယ်ရှင် အနာသိမ့်ပြီးတဲ့နောက်ပိုင်းအလုံးမရှိတော့တဲ့အတွက်ရရအလုံးဖြစ်တဲ့ဖူပန်တာအလုပ်ကိုလုပ်ကင်နေတဲ့အသက်19နှစ်အရွယ်မေသူစာចောင်းကိုအောင်သူကတင်ဆက်ပေးမှာပါရှင်စစ်ကောင်းသောတချို့ရဲ့အနာသိမ့်မှုနောက်ဆက်သွဲအနေနဲ့မြန်မာနိုင်ငံမှာအလုံးအကန့်ရှားပါပြီးအလုံးလက်မဲ့ဥယေတိုးမြင့်လာတာပါမလုံခြုံတော့တဲ့လူအတိုင်းဝိုင်းမှာចောင်းပညာရေးကတဖက်မိသားစုစာဝတ်နေရေးကတဖက်ရုံးကန်လှုပ
วัฒนาปายาตุลาภิอกุตินะโกตะยิงไอ้ยอกจ้ํามาเยซ้องๆหมู่ဝင်ซ้อมหมู่ไปได้อลุอกุเลิกกามีตาสุสาเวณีเยตัวอเซนปีเซจินเนี่ยเมตุษาเยหิมันเจ็ดတွေစစ်အာနာတင်းခဲ့တဲ့ဖေဖော်ဝါရီလ၁ရက်နေ့မှာပျောက်ဆုံးသွားခဲ့ပါတယ်ဒီလိုကာလမှာဆိုတော့အလုပ်တွေကလည်းရှိတဲ့အလုပ်တွေကအကုန်ပိတ်ထားတော့ဘုံတော့ဒီလူငယ်တွေအတွက်တော့အခက်အခဲတော့ဖြစ်တယ်ကိုညီမဆွေလို့ရှင်လည်းဒီစေယုံစီခန်းနေမှ
जो ले मखो अलू ने बाबा अलू के अलू का रो था क्या रोशी है आज हम ने मारे तू यार लोग की साब ना दी थी ना भी उप दिन दी है तुम लोग दिन तब में सुबह लोग रात तब में दी चीनी ने सुबह तलू वाले सुमती ते लोग ना तलू काला ना मैं चीते उस रोशन को ने मैं ये मैच का दी ना भी बना अलग दिले सिंगी लाइन में एम लाइन तलू छोपा लेने एम लाइन सिंगी लाइन में अब वो एम माँ जो अभी यार ले सोमवार तो नहीं चीज़ सो एम माँ मालिन ने याँ सो अलग कांगनी ले जंग हाँ सी चीने अलग अम्म अंगे सो कांगनी सो लोग चीन कुछ नहीं ना बता ना अब पूरे याँ को ले अब वो जो शिखा जूने अलग जमाई मकाऊ सो ने ने बाबा अलग सिंगी में मोटे ने तेरा न वादना पाया लोग को सो खाये, क्या या लोग को वहीं लोग कहेंगा, मलों जो उन्होंने यंगों लम्बा रही था माँ, सब इंगों ने ये, इन्हें याया साता पेपुरे वहीं सामु लोग तो कुको लोग कहेंगे माले। राजू को तेरा माता तो आले, ठहरे न्यासिया वो, तेरा ठाबू जो है, ऐसा हाउ पीछे मोड़ दी, तू ना जो अबू लोग को पठमा� ไล่พี่เรามาเอาเรากลับเปลี่ยนยาผู้สาวสิมาผิวจะช่วยเราเปลี่ยนเลยไปทางเจ้าสุดโต่งที่ผู้บรรดามาเว้นเราเลยดังสเปียร์หรือมันนี่ไหนอายุยังเป็นแม่เนี่ยกว่าที่น้าจะเล่ามาเล่าไหนกว่าแต่แม่จูซาพี่เราเล่าเด้อเอ้ยพัฒนาซาเราเล่าสุดที่เจ้าเนี่ยเต็มเต็มเดียวพงลูกขยันอะไรเชี่ยสเปียร์นี่เนี่ยแต่แล้วเนี่ยอายุวันอายุเลยเชี่ยเราสุดเจ้าตาเราเจ้าเราไม่กลิ้นเดียวเท่าที่เราเอออายุเราแค่เคโรเชี่ยจะน้าเราเล่ามา and they are
အများဆုံးအနေနဲ့တောင်းလာတော့ရပါရှင်အကြတော့ညီမတို့ကကျွန်တော်သူတို့ရဲ့အဆင်ပြေတယ်လို့ပေါ့နော်ပတ်စံကိုကျွန်တော်ယူရရှင်သူတို့အဆင်ပြေတယ်လို့ပေးလိုက်တယ်တချို့ကကျွန်တော်အဲ့လိုပေါ့နော်ရှိတာခင်တာမဟုတ်ဘူးတောင်းနဲ့တောင်းအဲ့လိုပေးကြတာရှိရရှင်အကြတော့စုမရဘူးဘဝအတွက်ရုန်းကန်နေရတဲ့အချိန်အာနာရှင်စန့်ကျင်မှုတွေကိုလှောက်ဆောင်နေကြတဲ့လူငယ်တပိတ်စစ်ကြောင်းတွေကိုလက်မထပ်မှတွေးဆ
ตะคาตะลีรออะหลูโหกุกุโกไล่ปะมะลงเดพี่กูว่าดีซาวินีตัวลงเนียได้ด้วยดีสนาปะได้แท้มาไม่ปายใส่เลยไม่พอ ตรุรุเยอนาคตหิมันจัดฤกูเปลี่ยนยาบุตองสูเนียบาเลยเมดูซาลุลุอะเมียวตะมี้เงเลฤฤเลยายาอลุกูลุกกันเยอานาต้มมุเยฉ่องหลั่นจินเนซูจูฤกูณีสินเนอะเหมขันซาเนียดาบาอะคะเคยอะโลชิเยอะลุกูกอนตะลีบาอีปู่อีเนสิตาฤเยริเมนตองเมจ่องเลจ่องอยู่บ่เนาะอะลุกูกูว่าอะลุ ကိုသူကအဲ့လိုကိုသူလိုချင်သူကစပိန်ရက်ခိုင်းနေရက်ခိုင်းတော့သူကပစ္စည်းကိုစစ်တယ်ရှင်အဲ့လိုကြလို့ရှင်တော်တော်လေးကိုကြောက်တာပေါ့နော်အဲသူတို့မရှိရင်တော့နည်းနည်းစိတ်ပြည့်လိုက်ပြအဲ့လိုနည်းနည်းပါတော့မကြောက်ဘူးသူတို့ရှိရရင်တော့မလုံနဲ့မလုံရဲတော့အဲ့လိုကြောက်နေတာပါမှမဟုတ်လေကြောက်နေတာအဲ့လိုတော့ဖြစ်တယ်ရှင်အညာတန်းတတိနေတော့နေရရှင်အဲ့လိုမညနေဆိုလို့ရှင်ငါးနာဆိုရင်ညီမလုံးဝတိုင်
မေဒူဇာတယောက်အာနာရှင်တွေရဲ့၆လက်မှုတစ်ခုတည်းကိုပဲခံစားနေရတာမဟုတ်ပါဘူးလောကဒဏ်ရဲ့ခက်ခဲမှုတွေကိုကြော်လွှားနေရတဲ့အမျိုးသမီးငယ်တွေကိုလူအညံ့ချိုးကျင်ကြတဲ့လောဘသားတွေကလူမှုကွန်ရက်ကိုအသုံးပြုပြီးအကျိုးမြတ်ရှာတာကိုလည်းမေဒူဇာတယောက်ခံစားနေရပါ ကွာလေဒီမရှိတော့တလူလောက်စားနေကြတဲ့အနေကိုအဲ့လိုမဟုတ်ကြဘူးတော့တချို့ကတ်စမာတွေကကျွန်တော်နားလည်မှုတွေပြီးတော့တမျိုးကတော့ဒီ မကောင်းတဲ့ခုတည်းကနေပြောညီမပုံသုံးပြီးတော့ဘောနော်အဲ့လိုကောင်းလေးစီနောက်အဲ့လိုလိုက်ပြီးတော့အိတ်တာတို့ဘာလို့အဲ့လိုတွေ့နေတာဘောနော်အဲ့လိုပြောတယ်နောက်ပြုရှင်အမအဲ့လိုကောင်းမလေးတွေရတယ်လာပြီးတော့အမတို့ကရှိတ်ဆက်ရေးရပါဘယ်လိုပနနိုင်းဆိုဘယ်လိုရမလဲအဲ့လိုတွေလာပြကြတယ်အဲ့တော့တော်တော်ဆိုးတဲ့အခုကျန်တာကျန်တာဒီနဲ့တိတ်ခိုက်တာအဲ့လိုမဟုတ်ဘူးဒီလိုပြောတာ တော့စိတ်အားလည်းငြင်းတယ်လို့ပဲလည်းနေတယ်အဲ့လိုကျစိတ်လည်းမကောင်းတာစိတ်မကောင်းတာတော့ပူဆိုးပါတယ်ညီမအဲစစချင်းဖြစ်တဲ့နေကဆိုလို့ရှိရင်ပေါ့နော်အဲ့လိုသမင်းတော့မစားနိုင်အဲ့လိုကတော့ဝမ်းနေပြုံးမှုနေအဲ့လိုအဲ့လိုတော့တော်တော်လေးဖြစ်တာတစ်ခါမှလည်းအဲ့လိုမကြုံဘူးတော့လေအဲ့လိုဖြစ်တာတော်တော်ဆိုးပါတယ်အာနာသိမ့်မှုရက်တရာကြော်အသွဲမှာပြည်သူတွေရဲ့ဘဝလုံခြုံမှုကကင်းမဲ့လာ
ဒီမန်ချက်တွေကိုအကောင့်ထဲပေါ်ပေးနိုင်မဲ့အိမ်မက်တွေကတော့စစ်ကောင်စီအုပ်ချုပ်နေသူတွေဝေဝါးနေစေလို့ပြောရမှာဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ COVID-19 ကပ်ရောဂါကာကွယ်ဆေးထိုးထားတဲ့တက်ကြီးနိုင်ငံသားတွေကိုအိန္ဒိယနိုင်ငံမှာပထမဆုံးတွေ့ရတဲ့ကိုရိုနာဗိုင်းရပ်စ်ဗီဇမျိုးကွယ်ကူးစက်မှုကနေဆေးကာကွယ်ပေးနေတယ်လို့ဗီတိန်ကျန်းမာရေးဝန်ကြီးမတ်ဟန်ကော့ကမေလ10ရက်နေ့မှာပြောလိုက်ပါတယ်။ဗီဇမျိုးကွယ်ကူးစက်ခံရသူတွေအများစုဟာကာကွယ်ဆေးမထိုးရသေးတဲ့လူတွေလို့လည်းသူကပြောပါတယ်။ဗီတိန်နိုင်ငံအနောက်မြောက်ပိုင်းကဘော်ဂျွန်
ကျွန်တော်တို့မန္တလေးနဲ့လည်းခွဲလို့မရဘူးဟုတ်လားဒုတိယကမ္ဘာစစ်ကရင်အတီးကျွလူနာ2323ရောက်ရှိနေပြီးဈေးရုံတက်ရတဲ့လူနာ19ရောက်ထဲကအများစုကာကွယ်ဆေးမထိုးထားကြောင်းဒါကြောင့်ကာကွယ်ဆေးထိုးကြဖို့အရေးကြီးတယ်လို့ဦးကြီးကလွှတ်တော်ကိုပြောပါတယ်
အစီရင်ခံစားအပြည့်စုံကိုမရသေးပေမဲ့ကနဦးသက်သေတွေရလက်ရှိရထားတဲ့ကာကွယ်ဆေးတွေဟာကိုရိုနာဗိုင်းရပ်စ်ဗီဇာမျိုးကွဲတွေကိုကာကွယ်ရမှာထိရောက်ကြောင်းအဆိုပြုထားတယ်လို့လည်းဝန်ကြီးကစက်ပြောခဲ့ပါတယ်။ဒီတိုင်ဆိုရဟာကိုရိုနာဗိုင်းရပ်စ်ဗီဇာမျိုးကွဲနဲ့ပတ်သက်လို့ဆိုရိတ်နေပေမဲ့အင်္ဂလန်နဲ့စကော့တလန်နယ်နဲ့ဝေးလ်နယ်တွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုထိ
ဒီတိုင်းနိုင်ငံရဲ့စိတ်ပိုင်းတွေမှာရှားပါးတဲ့မိုးသီးမုန်တိုင်းတိုက်ခတ်လို့လမ်းတွေမှာမိုးသီးကြီးတွေပြင်းထန်နေပြီးကားတွေနဲ့သတိပေးစနစ်တွေကနေအတန်တွေထမီးခဲ့ပါရယ်။မင်းလာထဲမှာအချိန်ခါမဟုတ်အစိတ်နေချိန်မှာမိုးသီးမုန်တိုင်းတိုက်ခတ်ခဲ့တာလို့ရိုက်တာသတင်းဌာနကပြောပါရယ်ရှင်။ ရုရှားတောင်ပိုင်းကနှွေလေကောင်မှာမကြုံစဘူးထူးထူးကဲကဲပူနေလို့မြို့တော်မော်စကိုစီကိုလာတဲ့ဧည့်သည်တွေနဲ့မော်စကိုမြို့ကန်တွေဟာမေလ၁၉ရက်မှာစံချိန်ကျိုးအောင်ပူတဲ့အပူချိန်ကိုခန့်စားနေရတယ်လို့ရိုက်တာသတင်းဌာနကဆိုပါတယ်။အပူချိန်၃၀ဒီဂရီဆယ်လ်ဆီယပ်ကျော်နေပြီးမိုးကြိုးမုန်တိုင်းတွေပြစ်ထွန်းနိုင်ကြလို့ဗုဒ္ဓဟူးနဲ့ကြက်တာပဲနေ့တွေအတွက်ရုရှားရဲ့ဖိုဘော့စ်မိုးလေဝသ
ဒီနေ့ကတော့ကျွန်တော်တို့မန္တလေးမြို့36ပြည်ပူနွေးတဲ့လေဆီကြောင်းနဲ့အပြင်ဘက်ကိုခွဲပြတိုက်ခတ်တဲ့လေဝဲအန်တီဆိုင်ကလုန်းတို့ကြောင့်ဖြစ်ရတာလို့ဘူးလေဝတာပညာရှင်တွေကပြောပါတယ်ရှင် Mexico nangel miao pa indori umyo ma chao kuya setaku nika diyo lumyo tonya tonya sula ipyo lai takkaya mudwe tamra Andre Manuel Lopez Obrador ha mela sakwani ane ma deya wen daumba lai bare Mexico nangel ha lumyo ye kweja mu wara kweja pine sasa mune gazay mouni mure go tapi kwebiro ma ho gulo tori umyo ga khana taku duen tamra ga pyo bare Dikanago, Mexico Nagasaya, Delta Maji, Juchin Chong, Mexico Nagajai Wunji, Ditae Wunji Rene, Yeda Sitaka, Jigere Bawe, Sinia Yashigire, Tayao Kevareshin, Escolta de Bandera para despedirse de nuestro Lavaro Patrio. GBB Yomi Tanjaya, Nigin Sanan IG, Nasoya Renego, Tinsep Bikeraba, Alongo, Jesu de Malashin.